guys, welcome back. Hank Simon Vlog. Hello, my Mingla. Hank Simon Vlog, which is the name of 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 the Good morning, sir. We're going to vote. Can I take your check?
Yeah, okay. We need accommodation. Yeah, commandant, Liba. Set down there. Then we start the baby. Start the visa. Then we are going to meet with the other people. Then we will go to the camera. She will go to the camera. Then we will go safety. The phone. The net is in the camera. Then we will go to the camera. Then we will go to the wings. Yeah, wire drama. Then we will go to the Gangway area. Yeah. ဒါတော့ကျွန်တော်တို့နက်ကိုခြစ်ထားတဲ့ဂျိုးတွေကိုကျွန်တော်တို့ကဂန်ဝေးစောင်းတဲ့လူတောင်နေနဲ့အမြင်နဲ့ရှော့တင်လုပ်ပေးရတယ်ဒါပြီးတဲ့ခါမှဒီလက်ကင်ဂျိုးဟန်ရီဂျိုးတွေကိုလည်းကျွန်တော်တို့ကအမြင်အစင်မပြတ်စောင့်ကြည့်ပြီးတော့အရှော့တင်ပြုလုပ်ပေးရပါတယ်ဗျာဆက်သွားလိုက်ကြရအောင်ရှင်းမမြင်တွေ့နေရတဲ့အပြာရောင်ဘုံကတော့ကျွန်တော်တို့ ISBS ဘောလုံးခေါ်ပါနောက်တစ်ခုအနေနဲ့ကျွန်တော်တောင်းဆိုချင်တာလေးတစ်ခုရှိပါသေးတယ်ဗျာကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုင်နဲ့တက်လို့ပဲဖြစ်ဖြစ်ကိုတူတာလေးတစ်ခုရရှိရဲ့လို့ဆိုလို့ရှိရင်ကျွန်တော်ရဲ့ page နဲ့ကျွန်တော်ရဲ့ YouTube ကို subscribe and like လုပ်ပေးထားဖို့လည်းတောင်းဆိုပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်